မင်္ဂလာပါ Robin Sky TV မှာကြိုဆိုပါတယ်ဒီဗီဒီယိုမှာတော့အလုပ်တစ်ခုရဖို့ဆိုရင်နောက်ဆုံး step တစ်ခုဖြစ်တဲ့ interview မှာဖြေရခက်တဲ့မိကုန်၅ခုကိုဆွေးနွေးပါမှာပါအဲ့ဒါတွေကတော့ tell me about yourself what is your weakness where do you see yourself in 5 years why do you want to leave current company or current position then why should we hire you တော့ဖြစ်ပါတယ်အဲ့တော့ဒီလိုမိကုန်တွေကိုကို interview အခန်းထဲမှာမေးလာခဲ့ကိုကဘယ်လိုဖြေမလဲစဉ်းစားတယ်ကျွန်တော်ဒီဗီဒီယိုမှာကျွန်တော်သိသလောက်တတ်သလောက်ဖြေဖို့ဖြေနည်း tips လေးတွေကို share ပေးသွားမှာပါဒါပေမဲ့ကို့မှာကျွန်တော်ပြောပြတဲ့ tips တွေဖြေဖို့ဖြေနည်းတွေထက်ပိုကောင်းတဲ့နည်းလမ်းတွေရှိတယ်ဆိုရင်လည်းအားလုံးပြန်ပြီးလေ့လာလို့ရအောင် comment box ထဲမှာ comment လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်အဲ့တော့စလိုက်အောင်ပထမဆုံးမိကုန်ကတော့ tell me about yourself ပေါ့နော်ဒီမိကုန်းတော့ interview မှာပထမဆုံးမေးမယ်မိကုန်းဖြစ်တာမလို့ပထမဆုံးမိကုန်းမှာအဖြေမှန်ဖို့တော့လိုပါတယ် tell me about yourself မင်းအကြောင်းအရာကိုပြောပြပါဦးမနော် तू ကရိုးတယ်လို့လို့နည်းနည်းတော့ twist လေးတွေပါပါတယ် तू ရဲ့အဓိကမေးချင်တာကိုယ့်ရဲ့ personal life ပေါ့နော်အဲ့ဒါကြီးမဟုတ်ဘူးဥပမာကိုယ်မှာညီကိုဘယ်နှယောက်ရှိတယ်တို့ကိုယ်ကဗမာနေတယ်တို့ငါကကားဘယ်နှလုံးရှိတယ်အိမ်ဘယ်နှလုံးရှိတယ်အဲ့ဒါကြီး तू သိချင်တာပေါ့ကို professional line ကြောင့်အဓိကသိချင်တာဖြစ်ပါတယ်အဲ့တော့ရှင်းရှင်းလင်းရှင်းလင်းလုံးပြောရမယ်ဆိုရင်ကိုယ်နာမည်ရင်ပြောရမယ်ပေါ့နော်ကိုကဘယ်သူဖြစ်ပါလဲနောက်ကိုကဘာနဲ့ကြောင်းပြီးသားလဲပမာအခုလုံးလုံးနေပါတယ်ပေါ့နော်ဘယ်လို position နဲ့အဲ့လိုမျိုးမိတ်ဆက်ရမှာပါလဲဒါမှမဟုတ်ရင်လည်းကိုကလောလောဆယ်တော့ကြောင်းပြီးသားတယ်အခုလောလောဆယ်ဘာတင်တန်းတက်နေပါလဲဆိုပြီးတော့ဒီတိုင်းမဲ့ရိုးရိုးရှင်းရှင်းလေးပဲပြောလိုက်ရင်အပြည့်မှန်ရမှာပါဒုတိယမိကုံးကတော့ what's your weakness မင်းရဲ့အားနည်းချက်ကဘာလဲအဲ့တော့လူတိုင်းမှာအားနည်းချက်ရှိပါတယ်ဒါပေမဲ့ခု interview မှာကိုအားနည်းချက်တွေအကုန်လုံးထုတ်ပြပြီးတော့ impression မတောင်းအောင်လုပ်ဖို့တော့ရည်ကြီးပါတယ်ဖြစ်နိုင်ဒီမိကုံးကနေကိုကအမှတ်ပိုရခဲ့တယ်ဆိုရင်လည်းကိုကောင်းပါတယ်အဲ့ဒီတော့ဖြေပုံဖြေနည်းနှစ်မျိုးရှိပါတယ်ပထမတစ်မျိုးကအလုံးနဲ့မဆိုင်တဲ့အားနည်းချက်တွေပြောတာဥပမာဆိုရင်ငါကအလုံးပိတ်တဲ့ရက်တွေမှာဆိုအဲ့ရထားအရင်နောက်ကြရတာငါအားနေချက်တောင်းဖို့ရင်ငါအခု FA ဖြစ်နေတယ်ဒါငါအားနေချက်နောက်တစ်ခုငါအားနေချက်ငါဂိမ်းမစောတယ်ပေါ့ဒါငါအားနေချက်ဒီလိုမျိုးအလုံးနဲ့မဆိုင်တဲ့အကြောင်းအရာတွေကိုပြောပြီးတော့ဖြေလို့လည်းရပါတယ်နောက်တနည်းအားကြတော့အလုံးနဲ့ဆိုင်တဲ့အားနေချက်ကိုပြောလိုက်တာဒါပေမဲ့အဲ့မှာရက်မသွားဘူးအဲ့အားနေချက်ကိုကဘယ်လိုပြုပြင်နေလဲဆိုတာပြောပြီးတော့ impression တက်အောင်လုပ်ရမှာဖြစ်ပါတယ်ဥပမာဆိုရင်ငါရဲ့အားနည်းချက်ကငါအင်္ဂလိပ်စာခေါင်းအောင်မပြောတတ်ဘူး။ဒါပေမဲ့ငါအင်္ဂလိပ်စာကဘာမှအရေးကြီးတဲ့ဘာသာဆိုတာတခုတည်တဲ့အတွက်ကြောင့်ငါအားရတဲ့ချိန်တွေအင်္ဂလိပ်စာသင်တန်းတွေလိုက်တတ်တယ်။နိုင်ငံခြားသားတွေနဲ့မိတ်ဆွေလိုက်ဖွဲ့အင်္ဂလိပ်စာတွေလိုက်ဖတ်တယ်။အားရတဲ့ချိန်တွေမှာအင်္ဂလိပ်စာဇလန်အင်္ဂလိပ်ဇလန်တွေပေါ့နော်အင်္ဂလိပ်ဇလန်တွေကိုယ်တိုင်ဘာသာပြန်ကြည့်တယ်။ဒီလိုဖြည့်ချင်းအားဖြင့်ကိုကအားနည်းချက်တွေပြောနေပြီမဲ့ကို interview ရလို့ပါ impression မတောင်းရပင် impression တက်လာမယ်လို့ထင်ပါတယ်။ဒါဒုတိယအချက်ပါ။တတိယအချက်ကတော့ where do you see yourself in 5 years? ဒီမေးဖို့အဓိကမေးချင်တာကတော့နောက်5နှစ်မှာမင်းကကိုယ်ကိုဘာဖြစ်နေမယ်လို့ထင်လဲ။ဆိုလိုတာအဓိက interview ရတယ်အဓိက final လုပ်ချင်တာကကိုကခဏလေးလာပြီးတော့ထွက်သွားမယ်လူမျိုးလား။အဲဒီမှာဘယ်လောက်ကြာကြာအထိကိုမင်းတက်ဖြစ်မဲ့လူမျိုးလဲဆိုတော့သူရာအဓိကသိချင်တာပါဒါပေမဲ့ကိုကစားတော့မလုပ်ရသေးဘူးအနာဂတ်မှာဘာဖြစ်မဲ့ဆိုတာမသိသေးပဲနဲ့အာဟုတ်တယ်နောက်၅နှစ်မှလည်းငါဒီမှာလုံနေပါမယ်လို့ပြောတာမျိုးယူကျွန်တော်အားမပေးပါဘူးအဲ့တော့ဖြေလို့ရတဲ့တနည်းကနောက်၅နှစ်လောက်နေရင်တော့ကျွန်တော်အခုရှိနေတဲ့အတွေ့အကြုံတွေပညာတွေထက်အများကြီးပိုပြီးတိမယ်တက်လာမယ်လို့ထင်ပါတယ်နောက်၅နှစ်လောက်နေကျွန်တော်အခုလက်ရှိရှိနေတဲ့လူတယောက်ကိုကျွန်တော် control လုပ်လို့ရတယ် manage လုပ်လို့ရတော့တဲ့အထိကျွန်တော် experience တွေပညာတွေရှိနေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ပေါ့နော်အဲ့လိုမျိုးရိုးရိုးရှင်းရှင်းလေးနဲ့ဘာမှသူတို့ကို commit မှတ်မပေးဘဲနဲ့ဖြေလိုက်တာကိုယ်နောက်ချင်းကိုယ်အကြောင်းမင်းကြောင့်အလုံးထွက်ချင်တဲ့ချိန်ကြရင်သူတို့ချုပ်လို့မရသေးပါဘူးဒါ tips number 3ပါ tips number 4ကကြတော့မေးခွန်း question 4ပေါ့နော် sorry မှာပါQuestion number 4 ကကြတော့ why do you want to leave your current company or current position? မင်းခုလုံးနေတဲ့
ကုမ္ပဏီကနေဘာကြောင့်ထွက်ချင်တာဒီမေးခွန်းကတော့နည်းနည်းစားရပါတော့အခုဘာလို့လဲဆိုတော့ကိုကကိုလောလောဆယ်လုပ်နေတဲ့ကုမ္ပဏီက boss တွေတော့မဟုတ်ကို manager တွေသူတို့ရဲ့မကောင်းကြောင်းတွေဖြစ်နိုင်မပြောပါနဲ့နောက်ပြီးတော့ရင်သူကုမ္ပဏီအတွင်းကြီးတွေကိုလည်းဖြစ်နိုင်မပြောပါနဲ့ဘာကြောင့်လဲဆိုတော့ကိုကဒီ interviewer နဲ့အခုမှစာတွေ့ရကိုကလုံးသူနဲ့ကိုနဲ့ကလည်းဘာမှလည်းဟုတ်တာမဟုတ်အဲ့လိုသူမျိုးကိုကကိုကုမ္ပဏီရဲ့အတွင်းကြီးတွေကိုကုမ္ပဏီရဲ့ internal issue တွေကိုပြောပြနေတယ်ဆိုတော့သူတို့ကလည်းဘလို့တွေးလာနိုင်လဲဆိုတော့ငါတို့သူ့ကိုအလုပ်ပေးပြီးွားတဲ့တနေ့ကျရင်လည်း तू ကဒါမျိုးသူများတွေရှောက်ပြောနေတယ်ဘယ်လိုလုပ်လဲအဲ့လိုမျိုးတွေးလာနိုင်ပါအဲ့တော့ဖြေလို့ရရင်ဒီတနေ့ကခုကျွန်တော်ကအခုဒီကုမ္ပဏီမှာလေ့လာခဲ့တဲ့ပညာတွေအတွေ့အကြုံတွေအများကြီးရခဲ့ပြီးတော့အဲ့တော့တခြားကုမ္ပဏီတစ်ခုကိုတွားပြီးတော့မတူတဲ့အတွေ့အကြုံအစ်တစ်စိန်ခေါ်မှုအစ်တစ်တွေနဲ့ကျွန်တော်ရင်ဆိုင်နေပါတယ်ဘာကျွန်တော်လေ့လာတင်လို့ကျင်းပါတယ်အဲ့လိုမျိုးပြောလိုက်ခြင်းအပြင်သူ့ရဲ့ impression မှာကိုကရည်မှန်းချက်ကြီးတဲ့လူတယောက်အတွေ့အကြုံတွေအများကြီးလိုချင်တဲ့လူတယောက်ဆိုပြီးတော့ impression မတောင်းဘွားပဲနဲ့မြင့်သွားစေပါတယ်ဒါကတော့ question number 4ကိုဖြေတဲ့နည်းပါနောက်ဆုံး question why should we hire you ဒါကတော့အကြီးကြီးပါဒီ question အတွက်လေ့လာပြင်ဆင်ဖို့အများကြီးလိုပါတယ်ဒီ question ကကိုကမင်းကငါတို့ဘာကြောင့်ငားတယ်လဲမင်းကဘာကြောင့်ငါတို့ခန့်တယ်လဲအဲ့တော့ကျတော့ကိုကဘယ်လိုအချက်တွေကြောင့်ကိုနဲ့ဒီ position နဲ့အရန်ကြိုက်ပါတယ်ဆိုတော့ပြောဖို့လိုပါတယ်အရင်ဆုံးရေးကြည့်တာတော့ကိုရဲ့ပညာရေးချင်းဒါမှမဟုတ်ကိုအခုလုပ်လုပ်နေတဲ့အလုပ်ဒါမှမဟုတ်ဟိုအရင်ရှိခဲ့တဲ့ experience တွေကလုံးနဲ့ဘယ်လိုတင်တော်ပါတယ်ဆိုရဲကြောင်းဒါတော့နံပါတ်1ချက်ပါတော့နံပါတ်2ချက်ကြတော့ကိုကလူတွေနဲ့ဘယ်လိုဆက်ဆံရေးကောင်းတယ်လူတွေနဲ့လူပေါင်းစုံလူတန်းစားစွာပေါင်းစုံနဲ့ဘယ်လိုဆက်ဆံနိုင်ဒါမျိုးကတော့ဒုတိယချက်အနေနဲ့ပြောသင့်ပါတယ်နောက်ဆုံးချက်ကကြတော့ကိုအရင်ကလုပ်ခဲ့တဲ့အောင်မြင်မှုကို achievement တွေပြန်ပြီးတော့ relate လုပ်ပြီးတော့အဲ့ဒီအချက်တွေကြောင့်ဒီ company ရဲ့ deep position ကဘာနဲ့ထိုက်တန်ပါတယ်ဆိုတော့ဒေချာတိတိကျကျပြောလို့လုပ်ပါတယ်အဲ့လိုအချက်တွေတဝေတစားကြီးနဲ့ပြောလိုက်တယ်ဆိုရင်interviewer ကိုအထင်ကြီးတာပေါ့နော် impress ဖြစ်သွားမယ်ကိုဟို higher level chance ကပိုများလာမယ်လို့ထင်ပါတယ်နောက်ပြီးကျွန်တော် interview မသွားခင်ပြောလုံးစီခြင်းတဲ့အချက်တစ်ချက်ကခုကိုသွားမဲ့ company interview သွားမဲ့ company ရဲ့ဒီ internet တို့ကိုစုံစမ်းလို့ရသမျှinformation တွေပေါ့နော်အကုန်လုံးစုပြီးတော့သူတို့ဒီ company ရဲ့အကြောင်းခေစစ်တွင်းကြပြအောင်လုပ်သွားပါ interview မသွားခင်ပါအဲ့လိုတည်ခြင်းအပြင်ဘာတွေအကျိုးကျေးဇူးများလဲဆိုတော့ဒီမှာသူတို့သွားနေတဲ့ direction နဲ့ကိုလှုပ်ချင်တဲ့ direction နဲ့တူတယ်ဒါကြောင့်မလို့ငါမင်းတို့ငါခံနေတဲ့လူတယောက်ဖြစ်တယ်ဆိုတာပြောတဲ့နေရာမှာလည်းအတုံးဝင်ပါပါနောက်ပြီးတော့ကို interview သွားတဲ့ position ပေါ့နော်အဲ့ position အတွက်လိုအပ်တဲ့ duties တွေ roles and responsibility တွေလည်းတိတိကျကျတည်ထားလို့ပါအဲ့လိုမျိုးတည်ထားတဲ့အချိန်ကျရင်ကိုကအင်တာဗျူးဖြည့်တဲ့အချိန်ကျရင်ပို့ပြီးတော့ confidence ရှိနေပါတယ်အရေးကြီးဆုံးချက်ကတော့အင်တာဗျူးမသွားခင်မှာခုနကျွန်တော်ပြောခဲ့တဲ့ question တွေအပြင်တခြားဖြည့်ရခက်တဲ့မေးခွန်းတွေကိုယ့်ဘာသာကို rehearsal ပေါ့နော် rehearsal 3-5 ခါလောက်မန်နေမှာဖြစ်ဖြစ်ကြည့်ပြီးတော့လုပ်သွားကိုကဒီမေးခွန်းတွေနဲ့ရင်းနှီးတဲ့အချိန်ကျရင်ကိုကအင်တာဗျူးကရှေ့ရောက်တဲ့ဆိုလဲကြောင်မနေဘူးပေါ့နော် confidence ဖြည့်နေကို impression ကိုအများကြီးတက်စေပါတယ်အဲတော့ practice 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 ကျွန်တော်ဒီ video ရဲ့အောက်က comment 3-4 ပထမ 3-4 ခုမှာကျွန်တော်လေ့လာခဲ့တဲ့ interview question နဲ့အဖြေတွေကိုတွားကြည့်လို့ရတဲ့ link လေးထည့်ပေးထားပါမယ်ဒီ video ကြိုက်တယ်ဆိုရင်တော့ like and share လေးလုပ်ပေးပါနောက် video မှာထပ်တွေ့ပါ bye bye